ဒီကနေ့စောင်းပါကဏ္ဍမှာကိုလေးမြတ်ရေးသားတဲ့ဂုံတိတ်္ခာရှိတဲ့အတိုက်ခံဆိုတဲ့စောင်းပါလေးကိုတင်ဆက်ပေးလိုပါတယ်။ထောင်960ရွေးကောက်ပွဲကာလတုန်းကဒေါန်ဆန်းစုကြည်မပါဝင်တော့တဲ့ဒီချုပ်ပါတီဟာလူလူနှလုံးသားကိုတင်ကြုံယူငယ်နိုင်ခဲ့တာကြောင့်ရွေးကောက်ပွဲမှာအပြတ်သက်အနိုင်ရခဲ့ပါတယ်။ရွေးကောက်ပွဲမှာတိုင်ငင်ကြွေးကြော်တန်းကတော့ဆုနိုင်မှချမ်းသာမိပါတယ်။ အဲ့ဒါလိုကြွေးကြော်တန်းတဲ့လူအများပါဇက်ဖျားပြန့်နှံ့နေတဲ့စီယုံကြီးတေးသွားတစ်ခုပေါ်ခဲ့ပါသေးတယ်။အဲ့ဒါကတော့ဆုနိုင်မှချမ်းသာမိဆုနိုင်မှတိုးတက်မိရုံယုံကြည်ကြည်ဆုံဆုံညီညီတို့အားလုံးယုံကြည်ဘေးပြောတာကိုတို့မယုံကြည်သွေးပြောတာကိုတို့ယုံကြည်အောင်ဆန်းသွေးကိုတို့ယုံကြည်ပြည်သူအားလုံးတခဲနဲ့ထောက်ခံပြီးရဲလို့ဖြစ်ပါတယ်။စာသားလဲကောင်းတီးလုံးလဲကောင်း နားဆွဲလဲလွယ်ဆိုလို့လဲချောတာမို့မြို့နယ်ရုံးတွေမှာရောလက်ဖက်ရည်ဆိုင်တွေမှာပါဖွင့်ညဆူရတဲ့တခြင်းဖြစ်ခဲ့ပါတယ်။ဟုံးမုတ်ကိုး၄၀၅၀ကျော်တွေကောင်းကောင်းတက်တည်ခံနိုင်ပါတယ်။ဘူစောမောင်ဦးစီးတဲ့စစ်ဆိုးရဟာနောက်ွယ်မှာဘူနေဝင်းရှိနေခဲ့တာကြောင့်သူတို့အားပေးတဲ့မဆာလတဖြစ်လဲတပ်ဆာညအตาရာကြီးရဲ့အဓိကရန်သူဖြစ်တဲ့ဒီချုပ်ကို မျက်စိတောက်ထောက်ကြည့်နေခဲ့တာပါကြည့်ဆိုဘူဂျီမောင်ဘူအောင်ကြီးဘူအောင်ရွှေဘူတင်ဦးတို့အပါအဝင်တမှုဟောင်းကြီးတွေဦးဝင်းတင်ဦးကိုယူတို့လူတက်သည့်ပညာရှင်တွေရှစ်ဆက်ရှစ်အရေးခင်းမှာပူပူနွေးနွေးပါဝင်ခဲ့တဲ့လူငယ်တွေအလုံးရင်းပါဝင်ခဲ့ပြီးဘူကြောင့်စံသမီးပါဝင်နေခဲ့တာဆိုတော့ဘူကြောင့်နေဝင်းရောစစ်ကောင်းဆောင်များပါအတော်ကလေးမျက်ဖြူစိုက်နေတဲ့အခင်းချင်းမှာ တိုင်းနဲ့ပြည်နယ်စည်းရုံးရေးတွေမှာလည်းလူမှုထောက်ခံမှုဟာဝဝကွဲပါပဲ။တည်တည်ချာချာဆင်းငုကြည့်ရင်2000နှစ်2005ဒီချုပ်ပွဲတွေထက်1960ပွဲတွေကအပြတ်သက်တာလွန်တယ်လို့ပြက်ပြက်သားသားပြောရမှာပါ။ဒီလောက်တစ်ဖက်စောင်းနှင်းအခြေအနေမှာအလေရက်ရမဲ့စစ်တပ်ဟာအတိုက်ခံလုပ်ကိုလုပ်ပါလေ။အဲ့ဒါကတော့သတင်းစာတွေထည့်တဲ့မြမငွေစုဘဏ်ကြော်ညာတွေမှာ ငွေစုကြပါဆိုတာကိုရိုးရိုးမရေပဲမက်စုနိုင်လျင်စင်းရဲမီဆိုပြီးထဲ့တာပါငွေမစုတိုင်းစင်းရဲတာမဟုတ်တလို့ငွေစုတိုင်းလဲချမ်းသာတာမဟုတ်တာကိုစဉ်းစားတတ်သူမှန်ရင်သိပြီးသားပါပူဆိုးတာကမက်စုဆိုတဲ့စကားလုံးကိုခွဲရေးထားကလေးကဘာကိုဆိုလိုကြောင်းချေးမစားသူမှန်သမျှသိကြတာပေါ့သတင်းစာတွေထည့်ခြင်းဟာထည့်လို့မရတာဟာ 1988ဆိုတာအဆိုပါခေတ်ကိုသိမိသူအားလုံးရင်ဆိုင်ဘူးဗီဒာကိစ္စပါမြမလင်းကြီးမုံဘူးတထောင်ညူးလိုက်သတင်းစာအားလုံးဟာစစ်ဆိုးရတနည်းအားဖြင့်ထောက်လန်းရေးထိန်းချုပ်မှုအောက်မှာသာရှိနေခဲ့တာဖြစ်ပါတယ်ဒီတော့ဒီအဘော်ဟာမင်းကြီးတာကထွက်တဲ့စစ်ဆိုးရလက်ချက်ပဲပေါ့ မြန်မာစစ်ဘိုလ်တွေလိုအတီတရားတင်းကုတ်ခံရရသူတွေအနေနဲ့ခုခေတ်ကြံဖို့ပါတီခုခေတ်စစ်တပ်လက်ထက်ရောက်မှသာဆုတ်ပြတ်ခဲ့တာမဟုတ်ပါဘူးလွန်ခဲ့တဲ့နှစ်30ကလေးကအိုင်ဒီယာတွေလဲကိုယ်အောက်လုံးလဲထိုးကြံရည်ဖန်ရည်လဲဖြင်းတန်ဖိုးရှိတဲ့စကားလဲကင်းမဲ့ခဲ့တာပါတကယ်တော့1960မှာစေဆိုးရတက်လာကလေးကတက်တွင်းစည်းရုံးရေးအတွက်တွင်တွင်အော်ခဲ့တဲ့ဘေးပြောတာကိုမယုံနဲ့ သွေးပြောတာကိုယုံဆိုတဲ့စကားကိုပဲဒီချုပ်ကအตาကောက်ယူပြီးလှလပပရီးဖွဲ့ဒီကုန်းသွားတာမို့နှာနုကိုခုံဖနက်နဲ့ဖြတ်နှင်းတာခံလိုက်ရတယ်လို့ဖြတ်ဖြတ်လူးသွားတာကြောင့်သွေးယူသွေးတန်းထအော်တဲ့အတွက်ဘာတစ်ခုမှမပူပါဘူးစိတ်တဲ့အခံလဲရုပ်ရည်ရွယ်ချက်လဲအစစ်မမြင့်တွေးလုံးကြံလုံးလဲခန်းချောက်ချင်းရဲ့အကျိုးဆက်ပါပဲ မြမစစ်တပ်ရဲ့စစ်ဘိုလ်တွေကိုကိုယ်နိုင်ငံသားတွေပဲမို့အရေးအချင်းတကယ်ကိုရှိစေခြင်းပါတယ်နိုင်ငံရေးလောကမှာဝင်ပါခြင်းလဲစစ်ရာထုကိုစွန့်လူမှုအကျိုးကိုတကယ်တယ်ပိုးရင်လူမှုမဲကိုမရနိုင်စရာမရှိပါဘူးအခုတော့ဆယ်သက်စာစားမကူအောင်ခိုးထားတဲ့စစ်ဘိုလ်ကလည်းပါတီထောင်ပြီးလေကြီးလေကျယ်တွေပြောလာပြောရက်ပြည်သူအတွက်စေးတယုံကြောင်းတဆောင်တရားတစင် အလူမန်းတဲ့တခုစောက်လူတဲ့ဆိုတာလည်းမရှိဒီလိုစောက်ကြည့်မျိုးနဲ့အစင်တန်းရှိတဲ့အတိုက်ခံဖြစ်ဖို့ကတော့အသင်ချေ20နဲ့ကဘာတသိန်းလောက်ကြည့်ရင်တော့ရပါမလားပဲမောင်မြင့်တကောင်ကကျွေးမီလျှော်တဲ့ကိစ္စ
ပြောလိုက်သေးတယ်ကျွေးမီရှောရာမွေးနေလို့ရောနှစ်ထောင်ဆနှစ်မှာဒေါန်ဆန်းစုကြည်ပါလာလို့ရောရတယ်ဆိုတော့ဖြစ်ရမှန်ကိုတော့ဗဇက်သေးပါလို့စုထားမှမသိတာမို့ထွက်မလာရှာဘူးမောင်မြင့်ပြိုင်ရင်မုံကိုနီးစပ်ဆုံးဥပမာပေးရရင်ဟိငါနဲ့ချေးပြိုင်စားမလားမေးနေတယ်လို့ပါပဲ ဒီကြောကအတိုက်ခံဘဝမှာဂုံတိတ်ခါရှိတဲ့အတိုက်ခံကောင်းဖြစ်ခဲ့ပေမဲ့သူအစိုးရဖြစ်လာတဲ့အခါမှာတော့အတိုက်ခံကောင်းမရရှာပါဘူး။ဗမာပြည်သားတွေကန်ဆိုးဖို့များတိရှိသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်။နောင်လဲကောင်းနှိုးရာရာလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါဦးမယ်။